အားလုံးပဲမင်္ဂလာပါကျွန်တော်တို့မြန်မာIDGameရဒီနေ့တော့14နဲ့5ကိုနော်14နဲ့5ကိုကျွန်တော်တကြံမတိုင်ခင်ကကျွန်တော်14နဲ့5ကို EV တွေထည့်တဲ့ထည့်ပြီးတော့IP ออนไลน์ရှိနေပါတော့ออนไลน์ရှိနေတခါတည်းဒီ14เนี่ยကသူ့ရဲ့ไลเซนส์ကိုတခါတည်းအက်တီဗေးလုပ်မှသူ့ရဲ့ไลเซนส์ကြီးကိုထည့်မှာတော့တုံးရပါတော့တကယ်လို့လက်ဆမ်းမဲ့လူတွေကအဲ့အဲ့ရော်လေးတက်နေဘယ်လိုလုပ်မလဲဆိုတော့ဥမာရောက်တာရဲ့ဆွစ်ပြေ PC ရနေပြီးတော့ဆွစ်တကိုချိန်တဲ့ကနက်ရှင်တွေကတော့အကုန်လုံးချိန်တာပေါ့နော်အဓိကတော့ဟိုမှာရောက်တာနေဆွစ်ကိုလာတဲ့ဂျိုးခဏလောက်ပြောတယ်ရေကူပြောရင်တော့ဟိုလိုကယ်IPခဏပေးတာလေပေါ့နော်အင်တာနက်ရနေတော့သူက PC ရနေပြီးတော့ဆွစ်တကိုချိန်တဲ့ကနက်ရှင်တွေကတော့အကုန်လုံးEVကိုပိတ်ပိတ်ပြီးတော့ဟိုလိုကယ်ကနက်ရှင်မှာထားပြီးတော့ပြန်ဖွင့်ပြီးတော့မှာခုနကဖော်တီနက်ဖာဝါရမ်ပြီးဆိုမှာကိုယ်ဝင်လင်းကိုကြိုးပြန်ထည့်တယ်ပေါ့နော်အဲ့လိုမျိုးတုံးပြီးပေါ့နော်ဟိုရေးရဒီဗိုက်စ်မို့တော့လဲ ကျွန်တော်ဒီEV Cloud တုံးပြပြရတာလေးလဲပြောပြတာဟုတ်တယ်โอเคဒါဆိုရင်ဒီမှာဒါကတော့ဝင်ပေါ့เนาะ Okay. Okay. Password plan Okay. Show system interface one of Okay. That's why interface card port 1, port 2, port 3, port 4 no. Port 4 Okay. General port 2 IP ပေးပါ နော် ဒါဆိုရင် config ပေါ့ config system interface okay ဒါဆိုရင် edit port 2 နော် port 2 okay နော် okay port 2 ပါဆိုရင် set IP ပေါ့ နော် 1.25 ပို့ပေးလိုက်မယ် နော် 0 okay ပြီးရင် ตัวอลองเซตนี่ไปบ่เนาะทีนี้กูเอาวันแบ็คก็นี่อลองเซตนี่ไปขึ้นแล้วไปตาบ่เนาะเราที่มาอกลงขึ้นน่ะกูก็กูเลสซันน่ะมั้ยสรุปเนาะกูขึ้นนี่ไปขึ้นน่ะแล้วกูก็กูรีเอทไดไวซ์มาถ่ายให้กูอเส้นเปลี่ยนดูถ่ายบ่เนาะ ကျန်ချင်မဲ့ရှိုးစနစ်အင်တာဖေ့ကဲဒါဆိုရင်ဒါကတော့ဒီမှာဒါပေါ့ဝင်ပေါ့ကိုဖိုက်ဒေါ့99ပေးတာပြီးသားတတ်မှတ်ထားတဲ့ဆိုင်းနေဖွင့်လာပြီโอเคနော်ကဲဒါဆိုရင် ခါရဲကွန်နက်တက်ဖြစ်နေတဲ့အချိန်မှာ14နဲ့ကိုရန်လိုက်တဲ့အချိန်မှာသူဆက်စားခြင်းသူကစက်လေးရဲ့ကြော်သွားရင်တော့သူလုံးဝကီးထည့်နိုင်တယ်မဟုတ်နော်အဲ့ခါကျရင်ကျွန်တော်တို့ခနာလောက်အော့ဖ်လိုင်းလို့လုပ်ပြီးတော့မှပြန်ပြီးတော့ဝင်ပါနော်အဲ့ဒါပို့အဆင်ပြေတယ်ကဲကဲဒါဆိုရင်ကျွန်တော်တို့ဒီကိုရောက်ပြီရောက်ပြီဆိုတော့ကျွန်တော်တို့ဘာတွေလုပ်မလဲပေါ့နော်အနေထားတွေကြည့်အောင်โอเคနောက်ဒေတာ
Okay, that's why network will touch you out. Interface, that's why you tell all it. My IP is young. You can use GUI and touch in the end and tell it, you know. Okay, that's why you know, my power at the network, no. Okay, the my IP is page in the end, page, no, you know, now command a figure. Okay, tomorrow, the mail page in the one interface, no. Okay. ဒီကောင်ကလမ်းပေါ့နော်ဒါကလေဗယ်လေးတွေပေးခြင်းတယ်ဒါတွေပေးလိုက်ပေါ့နော်โอเคเนาะဒါဝင်နေလမ်းနေပေးလိုက်โอเคအဲ့ဆိုရင်ကျွန်တော်client PC လေးနော် client PC ရနေပေးကြည့်အောင်နော် IP study ไปดอไอดอเนาะตัวเกมเว็บเนี่ยยังไปแล้วโอเคเนาะကျွန်တော်ဒီမှာအလောင်းဆက်ပင်းနေပါတယ်ခွင့်မပြုတော့ဆိုတော့ပြေးလို့မရအောင်เนาะโอเคမိနေပြီโอเค IP assign ချတာတွေရအကုန်လုံး ready ဖြစ်နေပြီโอเคရေဒီဖြစ်ပြီဆိုတော့ကျွန်တော်တို့ဘာလို့လုပ်ရမလဲဆိုတော့ DNS ตัวจริงเนาะโอเคแคชดิชเนาะโอเคเนาะเดี๋ยวนะเสียไปแล้วส่วนจริงเราก็มาลงมาเลยสรุปโทรศัพท์ไหนบ่เนาะ router ဖြစ်ဖြစ်ဖာဝယ်ဖြစ်ဖြစ်ရတော့သူ့ထွက်ဖို့အတွက်ရတော့ default route တစ်ချောင်းရေးပြရအောင်နော်โอเคဒီဖော်ရောက်ရေးမယ်โอเคဒီဖော်ရောက်ရဲ့သဘောတရားကတော့ဘယ်အိုင်ပီပဲဆက်နေပါတော့โอเคထွက်မဲ့အောက်ပို့ပါတော့အောက်ပို့ရတာဆိုရင်1 interface ခုနပြတဲ့ gateway gateway โอเคเดี๋ยวพอเราชี้ไล่ไปยีบิวอ่ะเนาะเราก็มาลงเนี่ยคุณน่ะเอนีดีรูปเนาะดาฟาวเวอร์มาดาพอลิซีอ่ะออบเจกต์เนาะแกกูอ่ะแอดเดรสดิอติจาดิเลเวลเนี่ยดิมาแท้จริงเลยสุดแล้วแท้ป่ะเนาะเราก็เลยกูไปเนาะถ้าเนาะอกลงแอนีดีเนี่ยเราชี้ไปเลยเลเวลอินเทอร์เน็ตถั่วได้ปกติดูเลยเนาะชี้ไปโอเค that's in create new เนาะแกเนี่ยเอนีดีรูปเนาะแล้วก็นําไปไล่ Okay, in Kami, so I'm gonna run. No, Lambo, yeah. Output from her, Wambo. Okay, so, bear address, they were not gonna run my 192.168.1.0.724. I know will be from my last so address. Not gonna run my order, be like. Okay, destination, Eldama, or go down. Okay, but Savi, let's gonna run DCB, go, no, GDB, I'll remain, no, let's gonna run our payments, bro. Okay, or she's gonna Savi, go, be from my ballet, NED. โอเคเนาะအဲဒီမှာဝက်ဖစ်တာပဲဒီကောင်ကတော့တရားတွေအသုံးအစင်မပြေဘူးဘာဖြစ်လဲဆိုတော့လိုက်စင်မရတော့ဘူးเนาะโอเคโอเคโอเคဖာဝယ်ရူလည်းရေးပြပါပြီဒက်ဖော့ရောက်လည်းရေးပြပါပြီကဲဒီအစီပြီးတော့မချဘူးโอเคစတက်တင်တယ်ပဲအင်တာနက်ထရန့်ဖရက်ကျွန်တော်ကလိုင်ယန့်ပစ္စည်းတွက်ကြည့်အောင်โอเคเนาะဘယ်မှာเนาะ5.99ရေးပေးနေလိုက်โอเคမိနေပြီเนาะโอเคကျွန်တော်ရေโอเคဝေး5.1ကိုပေးနေလိုက်โอเคเนาะ5.1ကိုအမိနေเนาะ
ပြီးချက်စီလိုက်တာเนาะโอเค10254 DNS โอเคเนาะคุณน่ะ DNS ထည့်တဲ့ဟာလေးဒီချက်သွားစစ်ကြည့်အောင် system เนี่ย now order DNSDNS ကရုပ်တရက်ဖတ်မဖြစ်သေးဖြစ်တယ်နော် DNS မှာထောက်တာအာ DNS ထောက်တာဆင်မပြေသေးဖြစ်တယ Okay, no? ရုပ်တရက် DNS ကသူကရုပ်တရက် cache တွေဖြစ်နေပုံလုံးဖြစ်နော် okay ဒါဆိုရင်တစ်ခါကျရင်လည်း rule ရေးပြီးခဏလေးစောင့်နော် okay ဒါဆိုရင် file တော့ one ထွက်ပြီဆိုရင်တော့ pin ကိုကြည့်အောင် Google pin ကြည့်နော် okay နော်ပြန်ထွက် okay ဒီ handle လေးကလေးခေါ်ကြည့်လိုက်ပုံနော်โอเคอ่ะส่วนอินเทอร์เน็ตเนี่ยยောက်ยောက်ပြီဆိုတော့ကျွန်တော်တို့อ่ะအခုอ่ะ set တင်တယ်ကဲ DHCP ဘယ်လိုချလဲဘောတော့လွယ်ပါတယ် DHCP ချတယ် interface ရေးတော့โอเคကျွန်တော်တို့မှာ LAN interface add တင်တယ်တော့ဒါ49 firewall ပါเนาะဒါဆိုရင်မ DHCP စာပါဗော online ဒါနဲ့ဒါ DHCP ရဲ့ rate နေကွာကိုတတ်မှာပါတော့100.253 โอเคထပ်ပြီးတော့ကျွန်တော်တို့ဒါကတော့ 49 firewall version 1 တင်မှာပါလာတယ်ဗောတော့เนาะဒီမှာ event တွေဖွင့်ကြရေเนาะအဲ့ဒီမှာနိုင်ပါတယ် JSP ရဲ့ scope option တွေเนาะပြီးရင်ဒီမှာကျွန်တော်တို့ security move ပါเนาะအဲကျွန်တော်တို့ capgap port တွေကတော့ဒါကျွန်တော် PSN လို့ကတော့မပါတယ်ပါလေကျွန်တော်တို့ wifi hotspot ပါเนาะ radio တွေနဲ့ပါတယ်တွဲမယ်ဆိုရင်တွဲလို့ရတယ်ဒီမှာ okay ကျွန်တော်တို့ loser တော့ဒီမှာနန်းနေပါเนาะ okay ဒါဆိုရင် IP တွေနဲ့ DHCP တွေချပြီးလိုအပ်တဲ့ setting တွေပြည့်ပြီဒါဆိုရင် okay နော်ဒီမှာ watch page နဲ့နည်းနည်းလေးဟိုပါဖြစ်လေးနေနော် okay let's go back to chill okay အဆင် run နေပြီနော် okay run နေရင်ကျွန်တော်တို့ DHCP ကြာလားမကြာလား client တော့ကြည့်မယ်နော် IP တောင်းကြည့်လိုက်ပါဦးဗျာကြည့်လိုက်မယ် okay 10254 เนาะ DHCP server DNS တွေတခါတော့ထောက်ပါ okay okay 9.9.9 လို့ပြင်ကြည့်အောင်เนาะ Google DNS တက်တယ်ပေါ့เนาะโอเคဒီလောက်ဆိုရင်တော့ကျွန်တော်တို့ဒါ40နဲ့ firewall ကိုစပြီးတော့ internet trunk လို့ NAT ရေးတယ် IP assign နေပြီးတော့ပေးတယ်ပေါ့နော်ဂျူရီလေးလာခြင်းညအစဉ်ပြေလောက်ပါပြီ
ကျွန်တော်လည်းကိုဒီနားမဲ့ကျေးဇူးအားလုံးအထူးကျေးဇူးတင်ပါတယ်